န္ဒိယနိုင်ငံကဝေပြေးလမ်းမိုက်တနေရာမှာစောက်လုပ်ရေးလုပ်ငန်းဝင်သုံးအေယာမဂရိန်ကြီးကြိုးကျမှုကြောင့်လူ20သေဆုံးခဲ့ကြောင်းသိရပါဗျ။ဩဂတ်စတ1ရက်မနက်ပိုင်းကမဟာရာစထရာပြည်နယ်ထဲကအဝေးပြေးကားလမ်းမတနေရာမှာစောက်လုပ်နေတဲ့တရားနာကဂရိန်ကြိုးကျခဲ့တာဖြစ်ပါတယ်။မူလကအသေးပြောက်စည်းရင်းကို16ဦးလို့ထုတ်ပြန်ထားပေမဲ့နောက်ထပ်ရုပ်လောင်း၄ခုကိုအပျက်စီးတွေအောက်ကနေထပ်မံရှာတွေ့ခဲ့တာဖြစ်ပါတယ်။သေဆုံးသူတွေအားလုံးဟာစောက်လုပ်ရေးလုပ်ငန်းဝင်မှာအလုပ်လုပ်နေသူတွေဖြစ်ပြီးအင်ဂျင်နီယာ5ဦးပါဝင်တယ်လို့ဆိုပါတယ်။ဒဏ်ရာရသူ3ဦးကိုလည်းဆေးရုံကိုတင်ပို့ခဲ့ရပါတယ်။တရားကအောက်ခြေတိုင်လုံးတွေစိုက်ထူထားရမှာအသုံးပြုတဲ့ဂရင်းကြီးဟာရုတ်တရက်ကျိုးကျပြီးကွန်ကရစ်လောင်းထားကစားအချက်လွှာကြီးတစ်ခုပေါ်ကိုအချိန်နဲ့ပြုတ်ကျပြီးအစအနတွေလွင့်စင်ခဲ့တာကြောင့်အနီးတစ်ဝိုက်မှာရှိနေသူတွေကိုထိမှန်ကုန်တာဖြစ်ပါတယ်။ပြည်နယ်မြို့တော်မွန်ဘိုင်းနဲ့ကီလိုမီတာ80လောက်အကွာကရှာဟာပူရအေရိယာမှာဖြစ်ပေါ်တဲ့မတော်တဆမှုမှာတော့တရားတိုင်လုံးကြီးတွေအောက်ခြေမှာကိုေးကောက်ပြိုလဲနေတဲ့အပြာရောင်ဂရင်းကြီးကိုတွေ့ရပါတယ်။ဂရင်းပြိုကျခဲ့တဲ့အကြောင်းရင်းကိုတော့တိတိကျကျမသိရသေးပါဘူး။အိန္ဒိယဝန်ကြီးချုပ်နာရန္ဒရာမိုဒီကတေဆုံးသူတွေရဲ့မိသားစုတွေနဲ့ထပ်တူစာနာဝန်ထဲကြောင်းကြေညာခဲ့ပါတယ်။ဝန်ကြီးချုပ်ကတေဆုံးသူတွေအတွက်ရောထိခိုက်ဒဏ်ရာရသူတွေအတွက်ပါအစိုးရကနစ်နာကြီးစီစဉ်ပေးမယ်လို့အတည်ပြုခဲ့တယ်လို့မတော်တဆမှုနဲ့ပတ်သက်လို့ပွင့်လင်းမြင်သာမှုရှိရှိစုံစမ်းစစ်ဆေးပေးဖို့လဲဌာနဆိုင်ရာတာဝန်ရှိသူတွေကိုညွှန်ကြားထားကြောင်းသိရပါဗျ။